မင်္ဂလာပါရှင်ရက်ဘီကော့သတင်းဌာနရဲ့နေ့စဉ်မြန်မာစံတော်ချိန်ည8:20နာရီချိန်မှာတင်ဆက်ပေးနေတဲ့ဒေလီနျူးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ရွေးချယ်တင်ဆက်ပေးသောမဲ့သတင်းတွေကရှင်မာပင်မြို့နယ်ရှိရဲတပ်ရင်23ရွေ့လက်နက်ကြီးထိမှန်မှုကြောင့်ရဲတပ်ဦးသေဆုံးခဲ့တဲ့သတင်း။စစ်ကောင်စီတပ်စခန်းအားလုံးကိုသိမ်းပိုက်ကနံပါတ်2မြို့နယ်တစ်ခုလုံးကိုထိန်းချုပ်လိုက်ပြီးလို့ T
ဒီဇမလာ၂၆ရက်နေ့မှာလက်နက်ကြီးများဖြင့်ပစ်ခတ်မှုကြောင့်ထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်လို့ရာသာဒက်ဖန်4တာဝန်ရှိသူတို့ကရက်ဘီကတင်ထဏာကိုနှစ်ဆက်ရှိရဲ့ညပိုင်းမှာဖြေကြားထားတာပဲဖြစ်ပါတယ်။အဲ့ဒီရဲတပ်ရင်းဟာစစ်လင်းကြီးမျိုးနယ်ရှိဝမ်ပေါင်း MC ဆလဘီစစ်ကောင်စီတပ်စခန်းအားလုံးကိုသိမ်းပိုက်ကနံပါတ်မျိုးနယ်တစ်ခုလုံးကိုထိန်းချုပ်လိုက်ပြီးလို့တီအန်အယ်ကထုတ်ပြန်ထားတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်အတွင်းရှိအကြမ်းဖက်စစ်ကောင်စီတပ်ခမရ၃နှစ်လေးတပ်စခန်းအပါအဝင်စစ်ကောင်စီတပ်စခန်းအားလုံးကိုသိမ်းပိုက်ပြီးတော့နံပါတ်မျိုးနယ်တစ်ခုလုံးကိုပလောင်မျိုးနယ်လွတ်မြောက်ရေ
ဒီကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်တုံးနှစ်အရွယ်ကလေးတေဆုံးပြီးတန်ကားတော်တပါအပါအဝင်ဘီသူအချို့ထိခိုက်ခဲ့တယ်လို့ကောင်းလင်းပီဒီအက်ဖ်ကဒီဇင်ဘာလ27ရက်နေ့ညနေပိုင်းမှာသတင်းထုတ်ပြန်ထားတာပဲဖြစ်ပါတယ်။ဝင်းတော်မျိုးရှိအာနာဒိန်စစ်တပ်ကဟောင်ဝင်စာဖြင့်လေးလုံးပစ်ခတ်ခဲ့တာဖြစ်ပြီးပုံကြီးကြောင်းဝင်းအပါအဝင်မျိုးရင်းတနေရာကိုကြားရောက်ပတ်ကွဲခဲ့တာ